တိယအချက်ဘာလို့ပြီးသွားပြီစီရကံရှိပြီးသွားပြီဒီညတော့တော်တိယအတင်းတော့အဲဆက်မယ်ပြလေးကြာခါနေနေအဲနတ်ဆေကနေဆက်ကိုမအဲအကြောင်းပါလိအတင်းတော့ခုနပါအဲမှာအကြောင်းချင်းကြနဲ့ပတ်သက်တော့ဇီတာထားတဲ့အဲမှာဒီတော်တိရနဲ့ပတ်သက်လို့ဇီတာထားတာအများဆုံးလို့ပြရကျန်ပါတယ်ကျဆူကြတော့အခန်းရဲ့ခုတုံးခုလောက်နဲ့ဒီလောက်ဖြစ်တယ်ဒါမဲ့ဒီမှာကျတော့20နဲ့29ဆိုတော့အခန်းရဲ့ဘူးချစ်ကျတော့စီရိုက်အကြောင်းဆိုရလေခါလို့ရှိရင်ကျတော့လေးစလဆားဆရာကောင်းပါလေဒါလေးကျန်ခန်းရင်းနဲ့အရင်ကစရာနဲ့အာရန်ရဲ့ကျန်ခန်းနဲ့ကစရာနဲ့ပါတကယ်ဒါမှကျတော့ဆက်စီကနေစတယ်။ဒိုတိရလိုက်စီတော့တင်းတော်ဤတမန်ကိုဤတော့ကြီးမလိုက်တော့မြင်းမြန်ကျလို့မျက်စိနဲ့၎င်းကြီးဝါစိနဲ့တူတော့ခြေနဲ့၎င်းပြည့်စုံတော့ဘုရားတကယ်ဒီသားတော်ဤအနေတော်ကတဲ့ဒီပုဒ်တဲ့လို့ကျတော့ပြုတ်ကိုသူမိတ်ဆက်တဲ့ခါကျတော့မြင်းမြန်ကျတော့တော့မျက်စိပိုင်ရှင်တဲ့နောက်ပြီးတော့ကြီးဝါစိနဲ့ဟိုတဲ့ခြေတော့ပိုင်ရှင်နောက်ပြီးတော့မကဘဲနဲ့ဘုရားသခင်ကြီးတားတော့ဆိုတော့ဘုရားသခင်တားတော့ဆိုတော့တခြားဟိုပုံကူကိုလွှဲရှာတင့်ရှိတာဟုတ်သခင်ယေရှုရဲ့အေးချာပါလေ။နောက်ပြီးတော့သူကအမင်းရာဘလေးပြောထားတယ်ဆိုတော့တင်းရဲ့ကြင်ကြင်ချင်းချစ်ချင်းအမှုဆောင်ချင်းယုံကြည်ချင်းဒီခံချင်းကိုလည်းကောင်းနောက်ကျင့်တော့ကျင့်ပြီးအရင်ကျင့်တော့ကျင့်ချစ်တာ၍များကြောင်းကိုလည်းကောင်းငါသိတယ်။ပထမပိုင်ချစ်ဒီကပိုင်းမှာအကျင့်များများလာတယ်တို့တော့လေငါ့အစီခံကျွန်တို့ဒီမတရားတော့မြေကျုံကိုပြုစီခြင်းကလည်းကောင်းရုပ်တုစီမာပူဇော်တော့ဇိကောင်ကိုစားစီခြင်းကလည်းကောင်းပရောဖက်မဟုတ်ရဲ့ကုကုကိုခေါ်ဝါတော့တင်ပြီးခင်ပွန်းဇီစဗီလာဒီတုံတင်ရဲ့မာယွန်စီရတော့ခွန်ကိုတင်ပြီးပြီးတော့ကြောင့်တင်လိုက်ဖြစ်တင်ဆရာရှိအဲ့တူတိရတဲ့တော်ကိုခရစ်တော်ကကြည်လိုက်တဲ့အခါမှာဖြစ်တင်ဆရာတစ်ခုရှိတယ်။အဲ့ဖြစ်တင်ဆရာပါလဲဆိုတော့တင်နိကံပွန်းတင်နိဆိုတာတူတိရတဲ့တော်ဤကံပွန်းလို့တင်စားထားတဲ့ပရောဖက်မကိုကိုကိုပရောဖက်မပေါ်ပြီးတော့တဟုတ်ထားတဲ့ဇီဇဗေလအဲ့ဒီဇီဇဗေလကြောင့်ဘုရားသခင်တာသမီးတရားပါဖြစ်တယ်။ငါကျော်တော့ကိုမတရားတော့မြင်ချုံနောက်ပြီးတော့ရုပ်ထုစင်တို့မှာရှိမှာပူဇော်ထားတဲ့အသားကိုစားစီရအဲ့ဒီပရောဖက်မကဘုရားသခင်အစီခံကျော်တော့ကိုပြီးဆောင်ပြီးတော့လမ်းလွှဲစီတယ်။အဲ့ဒါကြောင့်မို့လို့တင့်မှာအစ်တင်ဆရာရှိတယ်။ကျွန်တော်တော်တိရအတင်းတော်ရဲ့ပြဿနာကပရောဖက်မပေါ်ပြီးတော့ကုကုကိုပေါ်ထားတဲ့ဇီဇဗေလကဲ့သို့တော့တမန်များကမာယွန်းစီတော့အရာကိုခွင့်ပြုတမန်တရားကိုတင်းတင်းကြပ်ကြပ်မထင်ထားတဲ့နဲ့မာယွန်းတဲ့အရာတွေကိုတို့ကခွင့်ပြုထားတဲ့တို့ကြောင့်ဒီနေရာမှာဖြစ်ရှိတယ်။နောက်ပြီးတော့နောင်တရလောဟောမို့နောင်တရနဲ့ကာလကိုငါပြီးထားတယ်ဇီဇဗေလကိုနောင်တရဖို့တရားတကယ်လားအချိန်ကာလပြီးထားတယ်ဆရာဇီဇဗေလကဇီဇဗေလဟောဇီဇဗေလကတို့ကမဟောင်းခေတာဟိုအဟပ်ရဲ့အဟပ်ရဲ့ဇနီးဒါမဲ့အဲ့ဒါကိုကျွန်တော်ပြဆင်းနေတဲ့အခါဆက်တော့ဆင်းရဲဆင်းပြလာနောက်ပြီးတော့နောင်တရနဲ့အချိန်ငါပြည့်တယ်ဒါမဲ့သူနောင်တမရဘူးတဲ့အဲ့ဒါကြောင့်မလို့သူနဲ့မတရားမြေထုံပြုတ်တော့သူအားလုံးတော့လောကသူ့ရဲ့သားအားလုံးကိုငါတပ်ဖြစ်နေတယ်နော်ဒုက္ခပဲအဲ့လိုပေါ်ပြတာနောက်ပြီးတော့ဂတိမာကျတော့အောင်မြင်တော့သူကလူမျိုးတကာတို့ကိုတန်လန်တန်နဲ့အုပ်စုတော့ဖွင့်လာပြီးမယ်နောက်ပြီးတော့မိုးတောက်ကျယ်ကိုလည်းငါပြီးမယ်အဲ့လိုပေါ်ပြတာဆိုတော့ဒီနေရာမှာကျွန်တော်ကခုနဇမတ်မိထားတဲ့ဟိုဇီဇဗေလဆိုတာဘယ်ဇီဇဗေလလဲဆိုတဲ့ကိစ္စဆွေးနွေးတဲ့အခါကျတော့
มีเรียนเกี่ยวกับเนื้อสิไปเสียนะเราที่ว่าสิเนตุโรสิไปเสียนะเราพยายามตารอสุราเราไปดูเดวาสุราจนยิสุคริโตที่เดสุราเราเสียนตัวยิสุคริโตก็ตัวที่ละเต็นดอกูจีไรเดขาเจาะตัวที่ละเต็นดอกะยิสุบิละเจ็บตัวสิเอริยิสุบิละเจ้ามาเจ็บตัวนายวะมาลายุสุรายิสุบิละကြောင့်ပါယတနာဝန္နာလဲဆိုတော့ဘုရားသခင်ရဲ့အစီခံကြုံတော့ဟာမတရားမျိုးခံပြုနောက်ပြီးဇုတ်တုစင်တုစီမှာပူဇော်တဲ့အသားကိုစားတယ်။ဒါဆိုရင်မတရားမျိုးခံပြုတယ်ဆိုတာဘာလို့မတရားမျိုးခံပြုတယ်ဆိုတာကကျမ်းစာဓမ္မကျမ်းစာထဲမှာမတရားမျိုးခံပြုခြင်းဆိုတာကဇိဇတိလအခန်းကြီး16အငယ်3အတိတ်ကနေ30ရက်မှာကြည့်လို့ရှိရင်ဥပမာတော့ဒီလိုပြန်စားတာတရားတကယ်လားဣတိရလူမျိုးကိုရှိစုတဲ့အကြောင်းကိုသူပြန်စားတယ်တင်တော့ကားတဲ့မွေးကင်းစားကလေးလမ်းမှာလမ်းလေပေါ်မှာပိတ်ထားခြင်းခံတဲ့လူနဲ့တွေ့တယ်အဲ့ဒါကငါတွေ့တော့တောက်ယူတိမ့်ပြီးတော့တွေးပြီးနေတဲ့ခန္ဓာကိုယ်တစ်ခုလုံးကိုစီးကြောပြီးတော့ငါတားအနေနဲ့တင်ပိုက်လိုက်တယ်ငါတားအနေနဲ့တင်ပိုက်လိုက်နောက်ပြီးတော့အကျွဲရောက်လာတယ်ဘုရားတခင်ကကျူးမိတယ်ပေါ့အကျွဲရောက်လာတဲ့အခါကျတော့အပြူမအကျွဲရောက်လာတယ်အပြူမအကျွဲရောက်လာတဲ့အခါကျတော့ချစ်စရာဖြစ်လာတယ်ချစ်စရာဖြစ်လာတဲ့ဟောအကျုပ်တရာနီးချောချောမောင်ဖြစ်လာတဲ့အခါကျတော့ကျွန်တော်ကငါဇနီးအဖြစ်ငါတင်ပိုက်လိုက်တယ်ဘုရားတခင်ကဣတိလာကိုသူ့ဇနီးနဲ့တင်ပိုက်လိုက်တယ်ဆိုတော့ဒီမှာတင်စားလိုက်ဒါပေမဲ့လို့တင်ပြီးတယ်နီးလင်းကြောက်ကြဖြစ်တော့ငါကူသိစာမရှိဘဲနဲ့တခြားယောက်ျားများနဲ့မတရားမြင်ပြုတယ်အဲ့ဒီမတရားမြင်ပြုတဲ့ပုံကိုယ်ကအီဇစ်စီးရီးယားအရာကြီးအဲ့ဒီတရားကြီးနဲ့မတရားမြင်ပြုတယ်အဲ့လိုပြောထားတယ်အဖြစ်တွေကအီဒီလာလူမျိုးတွေကိုလူမျိုးပေါ့ဆန္ဒအလေးအနေနဲ့ဘုရားတခင်ကဟောထုတ်လိုက်ရဲ့ music ကနောက်ပြီးတော့ကောင်းကြီးပြီးတယ်လူမျိုးကြီးတစ်ခုဖြစ်လာတယ်လူမျိုးကြီးတစ်ခုဖြစ်လာတဲ့အခါကျတော့ဘုရားတခင်ကသူ့နဲ့ premium ပြုတယ် premium ပြုတဲ့အခါကျတော့ဘုရားတခင်ကဤတရားလူမျိုးများရဲ့လင်းကြောက်ရှားလို့သူတင်စားလိုက်တယ်ဒါနဲ့ဤတရားလူမျိုးများကသူတို့ရဲ့ attention သူ့ရဲ့လင်းကြောက်ရှားနဲ့သူတို့ attention ဘုရားပေါ်မှာသိစာမရှိဘူးမရှိဘဲနဲ့ကျုပ်တို့စတူဒီကိုပွဲတယ်နောက်စီးရဘုရားကြီးတွားဖို့ပွဲတယ်အီဂျစ်ကိုအားကိုးတယ်အစီးရကိုအားကိုးပြီးတော့ဖျားကိုမိအဲ့ဒီလိုမိတာကိုလမ်းလွဲတာကိုကျန်းစာထဲမှာမတရားမိခံပြုတယ်သူလည်းတော့ဘာပေါ်မှာသိဆောင်ရှိတဲ့မတရားမိခံပြုခြင်းနဲ့ကိုနိုင်စင်တာဆိုတော့အဲ့ဒါကိုထုံးလိုက်လို့ရှိရင်တွားသေးတာအတင်းတော်အချိန်မှာအတင်းတော်ကိုဥဆောင်တဲ့ကမာကြီးကမတရားမြင်ချင်ပြုတ်တယ်ပဲမာယွန်တော့ယုံကြည်ခြင်းဒီနဲ့ကိုပေါင်းပြီးတော့ယောနောလာတဲ့သဘောကိုဆိုတယ်ဟုတ်ပြီနော်နောက်ပြီးတော့ prophet မဇီဇဗေလဆိုတာကဓမ္မစာဆိုတတိယဆောင်အခန်းကြီး16:30တိရဲ့စရုထဆောင်အခန်းကြီး9အငယ်ခုနကနေ30မှာဖတ်လို့ရှင်ဘုရားမဟောင်းဖြစ်တော့ကအာဖရှင်ဒီရဲ့ဣတိလရှင်ဒီရဲ့ပြလာတဲ့အခါကျတော့ဇီဇဗီလဆိုတဲ့မိဖုရားမိဖုရားမအမိဖုရားကိုသူထင်ရတယ်အဲ့ဒီဇီဇဗီလဆိုတာဇီဒုံလူမျိုးဇစ်ပယောဟိတ်ကြီးရဲ့တပ်မည်ဖြစ်နေတာဂျုတုစေတုကုတ္တရဲ့ကျောင်းတော်ကဘာရကဘာရပါလဲဟောနောင်တရကာလအင်းထားတယ်ဒါကအတူတူနဲ့နောက်ပြီးတော့ဇီဇဗီလကဂျုတုစေတုကုတ္တရဲ့တိုက်တီကနေလာတယ်လာတဲ့အခါကျတော့ဣတိလနိုင်ငံရောက်လာတဲ့အခါကျတော့မိဖုရားအခရာမှာရပ်ပြီးတဲ့အတွက်ကြောင့်သူ့မိဖုရားဩဇာကိုသူပြုပြီးတော့အာဟပ်နန်းကြီးကိုတိုက်တွန်းပြီးတော့ဣတိလတိုက်တီမှာသူ့သူ့ဆန်တဲ့ဖုရားကြီးတင်ခိုင်းတယ်တင်ခိုင်းတဲ့အတွက်ကြောင့်ဣတိလလူမျိုးအများကြီးဖောက်ပြန်သွားတယ်အဲ့ဒီအချိန်မှာဘုရားကလည်းပရောဖက်အလိဇာကိုခေါ်ပြီးတော့ကာမယ်တောင်ပေါ်မှာဟိုအပြန်လာဆွေးနွေးပြီးတော့တတိပြူကြပြီးတော့ဘုရားစစ်ဘုရားမှာရေးချတဲ့အဲဒီဇာဝင်လေးရှိတယ်။နောက်ဆုံးကြတော့
จีสเบลจีสเบลฮะอีตีละจำยูลุงกูล้านรวยสีดอมาจนเราโปรเฟนมาช่วงนี้ดูตัวที่ละเต้นออกมาได้ไหมจีสเบลเนี่ยดูดอขยันเห็นตาตรงนี้ดูกูล้านรวยสีดอพวกกูฮะตัวที่ละเต้นโดยตมาเนี่ยฮะจีสเบลเนี่ยดูเกนูเซียดูน่าเกนูบอมซองดูเอ๊ะอะไรสีดำแต่เจ้ามือเอริกาล่าตัวนี้กูนั่งด้วยได้จีสบีล่าเนี่ยดูเลยน้าพยายามจะเห็นว่าเอริจีสบีล่าตัวมาน้องตายากุกาล่าที่ไทยดังนั้นจีสบีล่าก็น้องตายากเชิงบุรีแต่เจ้ามือตู้กูตู้เอริยันก็มาเล่าชักไปเลยน้าพี่ดอกตู้เนี่ยมันตายาพิวดอตู้ดอกกูตัวละบ้องตู้ตาเป็นยังไงกูละบ้องมาเจ็ดสิบเอริจ้าส่วนแค่มาเล่าสิ่งเดียวเพราะฉะนั้นเอริยาบุพอเรียกตองปอมพยาธิเกณฑ์ที่เรียกหาเจอแล้วพยาธิเกี่ยวเลยทำไมตัวซีเรียสเซียนตัวพยาบุตัวบีเดตีน่าอิติลาใช่ไหมมาอาหามเนจินีฮามาเจ้าหูบุตัวบีเดตีน่าอาหามเนจินเนตุมีการสุกสู้ลุงบุจูเป็นเขาจูงอมจันสีอาคงมุ่งเพื่อสิ่งใดเออเอาอันนี้เอริยาบุสิ่งนี้ทุนี้ตัวที่มาเนคิดดูว่าตัวที่เราเต้นดูใช่ไหมมาอยู่ในสิ่งเดียวโปรเฟตมาจิสบิลล่าเนี่ยตัวเดียวเต้นดูของสองยาวุน้องตายาวุกาละที่ไทยน้องตายมียาเช่นเดียวกันตัวเนี่ยมันตียามีถุงที่ได้เลยตัวเอ๋ยูสักไอ้ยุ่งจีมุกุเล็กขาดเดือดละมาอยู่ในยุ่งจีมุกุเล็กขาดเดือดอารมณ์อยู่ตัวของตัวตามยาอารมณ์อยู่พิเศษเลยตัวของตัวนี้อะไรอะตัวนี้อะจะเอารึจะมาจากไหนต้องอย่างนี้อะไปเจอเขาดีเอ้ยที่เสียใจนะน้ากระดิมาเจอเราองค์เงินดอกตัวบูเลยลูมิวตะการุบุตานลันดานเนอโอซูสอีกคนนี่เนี่ยเอ้ยสักการะเราสารจันมาเลยตัวยังเนี่ยน้าพี่ว่ามาเทสเซตอุ้งเซตสิมาพี่จอดจะพี่รอดูยอดท้ายอ๋อคือตัวพี่ดอกดีวูดพ้องกันไปงานมาเดี๋ยวไปเจอนะเขาสู้รอกคนดีนี่เนี่ยสุดเลยจ้ะนั่นหมายว่ามูต้าเจอกูเลยนะนี่เนี่ยมูต้าเจอสุดระบาดเลยสุดแล้วคือมอร์นิ่งสตาร์ลูกของเราเองเลยดิมอร์นิ่งสตาร์มูต้าเจอเดี๋ยวที่จะนั่นเส้นนี้อันเนี้ยเส้นช็อปมาเนี่ยเส้นนี้อันเนี้ยเส้นช็อปจ้ะเนาะเจียมูต้าเจอสุดแล้วนั่นเส้นช็อปนั่นสันนิษฐานเสียชอบพี่เตี้ยเตี้ยละงาจีสูรีเต้นดอกผู้อีอายาบุเต้นดอกว่าเตตีขาสิเชนนะงาไอ้กองเกตมาว่าสีรถงาดีก้าดาวิอมิตรีอนุเอเลพีชนเต้าดอกมูเต้าเจเลพีคือเราสุดเรามูเต้าเจสุดาเป็นตัวเลยเยชูเยชูสุดเรามูเต้าเจบุงอาบีเนรุกโยเรฮาเจโรตัวที่เราเต้นดอเชงมาสีเดอิสาสีเดนองตายาเดลูเรียดูมิวตะการุบุตันลันดานโดเนอูสูขันยาเนสุระมาเทเซคุณเซซิยาพยาธิเกตองเกนในงานดอฮะโอมีใครขันยาไหมแล้วพยาธิเนเซนิเซชอยาเยซูคริสต์ดอกุยาสิจาดังนั้นจากสาเหตุมาจึงเราเล่าเรื่องฮาเจโรเยซูคริสต์ดอกุยาเดลูกาอัตเตสุดโต้งตอนนี้เป็นเพียงเมื่อเช้าชุดโต้งที่กองเกณฑ์ในงานกูยาบีโดอเมริกาบีโดทาวเวอร์อัติยาอีสุนมาบล่ะมาบล่ะดังนั้นเอเฟตอัติยาโดนงานโดอัติเป็นยาที่วูซาคนมาพิมพ์ในเรื่องนั้นแต่สกุลงอัตุงงานโดตมิวสิตมิวสิตุงเดดังนั้นอัติวดูเองที่มาจากมุตเตมุตเตเจจามะมุตเตเจจาเรดูกามุตเตาเจสุราจีสุขิเดจีสุยาเรลวะเกจีนะจ๊ะทาวระเกจจามะสุเรติเตสุโรดาวุจโนจีเรขาเจเห็นตัวตีระเตนโดฉิงมาลานเวทอกเปียนมุจีจีมามาขึ้นลาเนบาจ่องลานเวทอกเปียนตะเลสุโรอเตนโดกองส่องยาลานเวทอกเปียนมุจ่องมายวนโดอยู่สะหูตัวขั่นปิเดตัวจ๊ะพยาธิเนี่ยตาตรงนี้เนี่ยม
မာယွန်တို့အယူဆကိုလက်ခံကြားချက်နေအဲ့ဒီဟာပြဿနာကြီးဆုံးဖြစ်တယ်ဒါကိုဘုရားတကယ်လားတော်တိရအတင်းတော်ကိုချစ်တဲ့အတွက်ကြောင့်နောင်တရချိန်ပြီးထားတယ်ဒါနဲ့ဇီဇဗီလာနဲ့တို့တဲ့တင်းတော်ကောင်းဆောင်များကနောင်တရချိန်တဲ့စိတ်တော်ရှိသူပြန်သူတို့ရဲ့ယူဆကိုလက်ခံတဲ့သူလက်ခံကျင့်သုံးတဲ့သူနဲ့သူရဲ့သားသမီးများသူတို့အမျိုးငယ်ဆက်များအားလုံးကိုလည်းတရားထင်ရလာဖြည့်စီမယ်အဲ့လိုပြောပြတာ။ဒါမလို့နောင်တရတဲ့လူကြတော့အောင်မြင်တဲ့လူဖြစ်ပြီးတော့တန်လန်တန်တော်နဲ့တရားထင်တဲ့နိုင်ငံတော်မှာအုပ်စုတော့ဖွင့်ရမယ်။အပြင်ယေရှုခရစ်တော်ကိုတော့မူတောက်ကျယ်ကိုရရှိကြမယ်။ဒါရတဲ့ကြမယ်။အဲ့ဒါကသူတော်တရားတော်ရဲ့တရင်စကားဖြစ်တယ်။အဲ့ဒါကိုကျွန်တော်ဇာဇဝနဲ့ပြန်လည်လာတဲ့အခါကျရင်သူတော်တရားတော်အချင်းဆိုတာကသာဇဝံတလျှောက်မှာအသေးတော်သာဇဝံတလျှောက်မှာတနည်းအားဖြင့်ပြောမယ်ဆိုရင် among round of ကာလအင်္ဂလိပ်လို dark ages ပေါ့ among round of ကာလအများကြီးသာဇဝံဖြစ်မှာပေါ့ခုနှစ်အားဖြင့်900 AD 930 ကနေ1500ပို့ပြီဆိုတော့ဒီပေါ်ကထားကြရဲနောက်ပြီးတော့အဲ့ဒီအချိန်မှာပါပြီးသွားလဲဆိုတော့အသေးတော်ကကြည့်ရှုပြီးတော့တကူအာနာကြီးမားပြီးတော့သူလောက်ချင်တဲ့ဟာကိုသူလောက်သွားတယ်တမာတရားနဲ့ကိုက်ယူမကိုက်ယူဆိုတာသူတို့သတိမထားတော့ဘူးအဲ့လာကို1500ခုနှစ်ကျတော့အတဲတော်ထဲမှာပြည့်ပြည့်တမာတွေပေါ်ထွန်းလာအဲ့ဒီအချိန်ကြီးဟိုရှင်ရဲ့ဒါဆိုရင်ဘယ်လိုအတဲတော်မှာအမော်မလွန်းသွားတယ်ဘယ်လိုနည်းအမော်မလွန်းသွားတယ်မနည်းကကျွန်တော်ပြည့်ကအတဲတော်လေ့လာတဲ့အခါမှာဖောက်ပြမှုလေးတွေဆက်လာတယ်မဟုတ်လားအဲ့ဒီဖောက်ပြမှုလေးတွေကဒီအချိန်မှာအတည်ပြုတဲ့အချိန်ဖြစ်လာတယ်။နိုင်ငံကြီးအရရှင်ကွန်စတန်တင်မန်ကြီးကခရစ်တပြည့်330ခုနှစ်မှာဗာတီကန်နန်တော်ကြီးကိုအတင်းတော်ကိုအပ်လိုက်တဲ့အခါမှာအတင်းတော်ကနိုင်ငံတော်ရဲ့ပလင်တော်ကြီးမှရောက်သွားတယ်။ရောက်သွားပြီးတော့ပါပဆိုတဲ့တကူအာနာလေးကိုလည်းသူတို့မှဆွဲကြိုက်ထားတယ်။နောက်ပြီးတော့486မှာဂျောမန်အင်ပါယာတခုလုံးကိုဘာဗီရီယံခေါ်တဲ့ဇာမန်အမျိုးအနွယ်ကြီး။အဲလူဇာယုလူဇာကဒါမဲ့တကယ်ဒါမှချက်တော့ဂျာမနီအမျိုးအနွယ်ဂျာမနီအမျိုးအနွယ်ထဲမှာ Gods အမျိုးအနွယ်ကြီးပါလေ Vandals ကြီးပါပေါ့။ဂျာမနီအမျိုးအနွယ်ကြီးကဂျောမန်နိုင်ငံတခုအင်ပါယာတခုလုံးကိုတိုက်ပြီးတော့တဖြည်းဖြည်းနဲ့တိုက်ရတာချက်တော့တဖြည်းဖြည်းနဲ့အောင်လာတဲ့486မှာဂျောမန်အင်ပါယာကြီးတခုလုံးပြုတ်ပွဲကြွားတယ်။ပြုတ်ပွဲကြွားတဲ့အချိန်မှာဂျောမန်အင်ပါယာကြီးတခုလုံးပြုတ်ပွဲကြွားတော့အင်အားကြီးတဲ့အာနာရှင်တခုပျောက်ကွယ်သွားတဲ့အခါမှာအင်အားကြီးအာနာရှင်တခုပေါ်လာ။အဲ့ဒါကအတင်းတော်ဖြစ်လာ။ခရီးအတင်းတော်ဖြစ်လာတယ်။နောက်ပြီးတော့933မှာဒီအတဲတော်ကသာသနာပြုတ်ပြီးလွတ်တဲ့အခါကျတော့ပြန်တိနိုင်ငံကိုခရီးဟွာရာထဲမှာတင်းတွန်းလိုက်တဲ့တော့ကြောင့်ပြန်တိရဲ့ဘောင်းဆောင်ခလိုဗီစာခရီးဘာသာအယူကိုယူလာတယ်။ယူလာတဲ့တော့ကြောင့်ခုနဒီဂျောမအင်ပါယာကြီးကိုပြုတ်ပြက်စီတဲ့အင်နာစုလေးကိုပြန်တိအပေါ်မှာသုံးပြီးတော့933ခုနှစ်မှာဗန်ဒယ်ဆိုတဲ့ဇာမန်အမျိုးအနွယ်ဂျာမနီအနေယူရိုပစပင်းကနေဟိုဒီထက်ပင်လေကိုဂျီဘရတာဇီလက်ကျာနေဖြတ်ပြီးတော့မော်ရိုကိုအဖရိကမြောက်ပိုင်းတဲ့ကိုရောက်သွားတဲ့အခွင့်ကိုဖြတ်စီပလိုက်သူတို့စီစဉ်လာတော့အဲ့ဒီကနေတစ်ဆင့်ဒီထက်ပင်လေကိုပို့ပြီးတော့ဂျောမကိုပြန်တိုက်တယ်အဲ့ဒီဒါနဲ့အဲ့ဒါဖြတ်စီပလိုက်ရခါကျတော့အတဲတော့အတွက်အန်ဒီရဲ့ရှိတဲ့ဖြစ်စီရဲ့အင်အားစုတစုကိုပြန်ကွဲသွားတယ်now 935ခုနှစ်မှာ Visigoth ဆိုတဲ့ဇာမန်အမျိုးငယ်နဲ့ Ostrogoth ဆိုတဲ့ဇာမန်အမျိုးငယ်တွေအဲ့ဒီနောက်ကိုလည်းပြန်ဖြည့်ဆည်းလိုက်ဖြည့်ဆည်းနိုင်တဲ့အတွက်ကြောင့်အတင်းတော်ကတပြေးပြေးနဲ့ဩဇာတက္ကမတက်လာနောက်ပြီးတော့အဲဒီစီယာလောက်ရောက်လာတဲ့အခါကျတော့ Charlemagne က Holy Roman Empire ပြန်ပြီးထောင်းမယ်ဇာမနီယူတာအလုံးကဦးဆောင်ပြီးတော့ဂျောမန်အင်ပါယာကြီးတခုလုံးပြန်ပြီးတော့မယ်ဆိုတော့ဒုစားနေတဲ့အချိန်မှာ
ောအစီအလေပိုင်းကနေပြီးတော့အပြည့်ပြည့်နဲ့ဟောမိုဟာမက်ကိုဆောင်တဲ့အစ္စလာမ်ဘာသာကတပြည့်ပြည့်ထွက်တယ်လားနေချက်လားနောက်ပြီးတော့960ကခုနှစ်လောက်ကျအတဲတော်မှာဟောတော်တော်လေးရေဆာပေါင်းတဲ့တစ်ခုဖြစ်လာတယ်အတဲတော်ဟာတန့်ရှင်းတဲ့အတွက်ကြောင့်အတဲတော်မှာတွန်းရမယ်ဘုရားကျောင်းမှာတွန်းရမယ်ဟောခေါင်းလောင်းကြီးဟောတဲရောက်တယ်အဲ့ဒါဒီကိုမတွန်းခင်မှာရစ်ချင်းပြရမယ်ဆိုတော့ဟောဒဲဘက်ဒီဇင်းမစ်ကပေါ်လာတယ်အဲ့ဒါမျိုးကြီးကျတော့ကျန်းစာခဲ့မှာတိတ်မရှိတော့ဘူးဟောလူသားကြီးရဲ့အပြည့်အော်နဲ့တဲ့တော်ရဲဆိုတဲ့အရာမျိုးတော့အဲဘယ်ဘက်ဖြစ်စီ Now ခရစ်တတောင်းတုံးဆက်ဘူးခုညကြတော့ဟောဖျားဖူးတဲ့ခရစ်ယာန်တွေကိုဇီရိုဆလမ်မြို့မှာခဏခဏကြွားတဲ့ခရစ်ယာန်တွေကိုဟောအာရဗ်တချို့ကနောက်ဆက်တဲ့အခါကျတော့ပြဿနာပေါ်လာတဲ့အခါကျတော့အဲ့ဒီအကြောင်းကိုဥရောပမှာရောက်လာတဲ့အခါကျတော့ရောမမြို့မှာရှိတဲ့ဘီရှော့ကြီးတွေကဒါဆိုရင်ဒါကိုကာကွယ်ပြရမယ်ဆိုပြီးတော့ဖျားဖူးအော်ပုံမူကြီးကိုတာခွေပြရမယ်ဆိုတော့အစစ်ကလည်းတဖြည်းဖြည်းနဲ့စစ်တိုက်လာတယ်စစ်တိုက်လာတဲ့အခါကျတော့နောက်ဆုံးချက်တော့မလူလားပဲနဲ့ unfortunately ရော unfortunately အစ္စလာမ်နဲ့ခရီးယာန်စစ်တိုက်လာတာဖြစ်တယ်စစ်တိုက်တဲ့အခါကျတော့အချင်းမနေကိုဆက်ချင်းလောက်တိုက်တဲ့အခါကျတော့ခရီးယာန်ဘက်ကနေပဲနိုင်မလဲဘာကြောင့်လဲဆိုတော့ဝေးလဲဝေးသေးတယ်နောက်ပြီးတော့ခရီးယာန်ဘာကဝန်ယူတဲ့ရှင်ဘီယံစစ်တိုက်ရဲ့ပုံကိုရတဲ့တခါတည်းတို့အချင်းချင်းကြားမှာမတည့်ဘူးအချင်းချင်းပြန်တိုက်ပါဖြစ်စီအဲ့လိုဖြစ်တဲ့အခါကျတော့တော်တော်လေးကိုအထိလာသွားတဲ့အချိန်လေးရှိတယ်အဲ့ရနေပြီးတော့အာရဗီကဇီရိုဆယ်မြို့ကိုတင်းယူတဲ့အချိန်မှာတို့မော့စ်တို့ပရိတို့ပြီးစားလိုက်အဲ့ဒါနဲ့အဲ့ဒီခရုစိတ်မှာတိုက်ဖို့ရလူအနာစုဆောင်တဲ့အခါမှာစစ်သားစုဆောင်တာပေါ့ပုပ်အာဘန်ကစစ်သားစုဆောင်တယ်စစ်ဆောင်တဲ့အခါကျပုပ်အာဘန်ကစကားပြောတိတ်တော်တဲ့အတွက်ကြောင့်လူငယ်အားလုံးကခိတော်အတွက်တင်းတော်အတွက်ငါတို့သွားတိုက်တယ်ဆိုတော့သူဆုံးဖြတ်ပြီးတော့သူတို့အသက်ကိုပြေးကြတယ်တကယ်ပဲသွားကြတယ်သွားတဲ့အခါကျတော့သူစစ်ပညာတိတ်မကျွမ်းကျင်လဲဘူးဟိုမှာသွားတိုက်တဲ့အခါကျတော့တင်းနိုင်တယ်သူမျိုးစင်းနဲ့ပြီးသွားတယ်ဒါမလို့အဲ့ဒီချိန်မှာပုပ်အာဘန်ကကြည့်တဲ့ခုတော့ပြည့်တယ်။ဟောဘုရားတခင်အတွက်သွားတိုက်တဲ့ crusade ပွဲမှာတိုက်တဲ့စစ်တိုက်တဲ့လူတွေကြတော့သူတို့ရဲ့ဝိညာဉ်ကိုကယ်တင်ခြင်းကြဖို့ရာဆိုပြီးတော့အတိတ်ပြလို့ချင်းကတ်ပေါ်တဲ့ indulgence တခုကိုသူလည်းမှထူပြီးတော့ပြည့်လိုက်ပြည့်လိုက်တဲ့အခါကျဟောမှာစစ်တိုက်လို့ဒီရင်လည်းပဲကယ်တင်ခြင်းကြဖို့စိတ်ချတယ်ဆိုတဲ့ဆက်အဲ့ဒီတဘောကဆက်ဆက်လာတဲ့အခါကျသူတို့တိတ်ဝမ်းတာတော့နောက်ပြီးတော့တထောင်တရာ90ခုနှစ်ရောက်လာတဲ့အခါကျတော့အဲ့ဒီကပ်ပြားလေးဟာယဟန်မန်ဂျီလက်မှတ်ထိုးတဲ့ကပ်ပြားကိုရောင်းလို့ရတဲ့အခါမှာသူကသူ့ဆောင်းလာတယ်ဆိုတော့ကျွန်တော်ကယ်တင်ခြင်းရချင်တယ်ဆိုရင်အဲ့ဒီကပ်ပြားလေးကိုဝယ်လို့ရှိရင်ကျွန်တော်ကအားမအောင်ဖြစ်စီအဲ့လိုတော့အောင်ဖြစ်လာတယ်အဲ့လိုပုံစံမျိုးနောက်1380နှစ်ခုရောက်လာတဲ့အခါကျတော့အင်္ဂလန်မှာဝေခလစ်ဂျွန်ဝေခလစ်ဆိုတာပေါ်လာတဲ့အခါကျတော့သူကကျမ်းစာကိုအင်္ဂလိပ်လိုနဲ့ဘာသာပြန်ချင်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီခေတ်ကဟောဂျောမအင်ပါယာတခုလုံးမှာခရစ်ယာန်အတင်းတော်အကျမ်းစာလက်တင်လိုပဲဖတ်ထားရလို့ဆိုတော့အင်္ဂလိပ်လိုမျိုးတွေကအင်္ဂလိပ်ဘာသာနဲ့တမာကျမ်းစာကိုဖတ်စီချင်တဲ့ပြောချင်သူကဘာသာပြန်ဆက်ပြန်တယ်။ဆက်ပြန်တဲ့အချိန်မှာသူကကျမ်းစာဖတ်ရင်းနဲ့ဘာသွားတွေ့လဲဆိုတော့မာသဲ26မှာပွဲတော်မင်္ဂလာခံယူတဲ့အခါကျတော့မုတ်ကိုလည်းစားသုံးရမယ်နောက်ပြီးတော့စပစ်ကြီးကိုလည်းခရစ်တော်ရဲ့တွေးတော်ကိုပုံဆောင်တဲ့စပစ်ကြီးကိုလည်းဟောယုံကြည်သူတွေကတောက်သုံးရမယ်ဆိုတာသူကရှိဒါပေမဲ့ခရစ်ယာန်အသင်းတော်မှာဂျိပယောဟိဒီခွန်တော်ကြီးတွေကမုတ်ကိုယုံကြည်သူတွေပြီးရဲ့ဒါပေမဲ့စပစ်ကြီးကျတော့တောက်ခွင့်မပြီးဘဲနဲ့ဘရုတ်ပဲထားအဲ့ဒါကိုသူတွေ့တဲ့အခါကျကျန်းစာနဲ့မကိုက်ဘူးဆိုပြီးတော့အကြည့်အကျဲမခံမရဖြစ်ပြီးတော့စပစ်ကြီးကိုယုံကြည်သူအတဲသူအတန်းသားများမပီးရတမာကျန်းစာထဲမှာပေါ်ပြထားတာရှိဘူးဒါကြောင့်မလို့ဒီသူလုံရတာအတဲတော်ရဲ့လုံရတာမတရားဘူးမမှန်ဘူးဆိုပြီးတော့ထပ်ပေါ်လိုက်ထပ်ပြီးတော့ကြီးကျော်လိုက်
ကြီးကျော်တဲ့အခါကျတော့ဘယ်သူ့ကိုသွားချိတယ်ဘုရားကြီးတွေကိုသွားချိတာပေါ့အဲ့လိုဖြစ်တဲ့အခါကျတော့တိုက်ရိုက်ပါတိုင်းကောင်းဆောင်တွေကိုသွားချိစော်ကားတဲ့သဘောဖြစ်လာတဲ့အခါကျတော့ပါတိုင်းကောင်းဆောင်ကမကြိုက်ဘူးပေါ့အဲ့ဒါနဲ့တဖြည်းဖြည်းနဲ့ဆက်ပြတနာဖြစ်လာတယ်နောက်ဂျွန်ဝင်းကလစ်ရဲ့နောက်လိုက်ကြီးကလူအားလုံးကတန်းတူညီမျှဖြစ်တယ်အတန်းစားမခွဲဘူးဒါကြောင့်လည်းဆိုတော့အဲ့လိုကခေယံတင်းတော်မှာဇဟားတန်းစားနဲ့တာမန်တန်းစားဆိုပြီးတော့ခွဲဇဟားတဲ့တန်းစားကြီးကြတော့တန့်ရှင်းတဲ့လူတွေတာမန်တန်းစားကြီးကြတော့ညဉ့်ညံ့တဲ့လူတွေဆိုပြီးတော့ခွဲချထားဖြစ်တယ်အဲ့ဒါကိုချီဖြတ်ဖို့ကြိုးစားတယ်နောက်သူတို့ကနောက်လိုက်တဲ့လူတွေကနှိမ်ချပြီးတော့သူတဘာကိုသွားပုံနေတဲ့အခါကျတော့ဟိုဇဟားမင်းကြီးတနာအမှုဆောင်ကြီးကတကယ့်ကိုအာနာရှင်ကြီးလိုတကယ့်ဟိုပုံထဲဝါပြီးတော့ညီတဲ့ပုံစံမျိုးကိုကန့်လန့်ဖြစ်သွားတယ်။ကန့်လန့်ဖြစ်သွားပြီးတော့သူအယုတ်ကပူတော်မှဆွဲကြည့်တယ်။အဲ့ဒီအယုတ်ကျွန်တော်တော့ပြတာမှရှိတယ်။အဲ့ဒီဗျာလေးကြားလို့ကျွန်တော်ဟိုစာအုပ်ထုတ်တဲ့အဲ့ဒီအယုတ်ပါချက်လို့အဲ့ဒါဆွဲတဲ့အခါကျတော့တန်ရာမှာတကယ့်ကြီးရှုခရစ်တော်နဲ့သူ့တပည့်တော်ကြီးကညီပူထဲမှာခဏတော်မှကောင်းစမ်းအဲ့ဒါနဲ့တဲကံဒရာမဒီတွန်းလေးပုံစံနဲ့တစ်ဖက်မှာရာမင်းကြီးများကတခါတဲ့ကြကြနာနာခိုင်ပြီးတော့အပေါင်းကြောင်နဲ့ညီရဲ့ဟာကိုအပြုတကွာဆွဲပြီးတော့ပုံလုပ်ထားတယ်။အဲ့ဒီပုံကိုကျွန်တော်တဲကညီသွားရလဲဆိုတော့ကျွန်တော်ဟိုကုန်းဟာကျောင်းမှာ library ထဲမှာဂျာမန်ဆိုတဲ့စာအုပ်တောက်ထဲမှာအဲ့ဒီဟာကိုသွားရတယ်။ကြံကြတာပါအဲ့ဒါကျွန်တော်ပို့လိုက်တယ်အဲ့အဲ့ဒါကိုသူဆွဲပြီးတော့ကတ်လိုက်တဲ့အခါကျတော့လူရကာတွန်းကိုကြည့်တဲ့အခါ ECC နဲ့နားလည်နိုင်တယ်။ပြွယ်ပြွယ်လေးနဲ့နားလည်နိုင်တယ်လို့အတင်းတော့ကောင်းဆောင်ကြီးနဲ့တကယ့်ဘာသာရေးစစ်ကြီးရဲ့ဟွာချားချက်တာလူတွေရဲ့စိတ်ထဲမှာပွတ်ပွတ်ကွန်ကွန်ပေါ်လာတယ်။အဲ့အကြောင်းလို့အတင်းတို့တန်တာရာအာမမဘူးမမဘူးဆိုတဲ့ခံယူချက်ကြီးရအတင်းတို့ရဲ့တုန်တင်ချက်ကမမဘူးဆိုတဲ့ခံယူချက်ကပေါ်လာ။ Now the tong layer nick ခုနေမှာနောက်တရားပေါ်လာပြန်တယ်ဂျွန်ဟတ်စ်လည်းအဲ့ဒီအကြောင်းကိုပဲနောက်ထပ်ပြန်တွေးကြတယ်စပိကြီးပွဲတော်စပိကြီးခရစ်တော်ရဲ့တွေးတော်ကိုပုံဆောင်တဲ့ပရိညာတရားကိုအတည်ပြုတဲ့စပိကြီးကိုလူအားလုံးတောက်စီရမယ်ဆိုတဲ့ဒီကြောချက်ကိုပြန်ဟောပြောတယ်အဲ့ဒါပါလေခေါင်းလေးချက်ကဟိုဒါခုနေလဲကိုချောင်းဆက်နာမှာဘုရားကျောင်းမှာတုံးပြုတ်နဲ့ခေါင်းကောင်းတွေကိုတန့်ရှင်းအောင်ဆိုပြီးတော့ညှင်ပြလိုက်ခေါင်းကောင်းစီကျော်လိုက်ခေါင်းကောင်းတွေနဲ့ခေါင်းတိတိရမလားဘုလုံးကလုံးအဲ့ဒါညှင်ပြလိုက်ညှင်ပြလိုက်ဆရာခုထိပေးတော့မဲလားအခုကတော့မသိတော့ဘူးဆရာမတော်လို့ဆင်တော့ဒီကန်ချန်နယ်ဘာလို့မော်ဒန်အဆက်ကတ်ရင်းဆက်ကတ်တော့နောက်အခုချိန်ကြီးပေါ်အဲ့ဒီမှာ public moment ဒီလိုစသီးရောက်တယ်နော်ဟုတ်တယ်ပြောင်းအမပြောင်းနေပြီ now 1409မှာ1409ကနေပြီးတော့49မှာကျတော့အတင်းသူအတင်းသားတွေကအတင်းတော်ကြီးအုတ်ချုပ်မှုဇန်တရားကြီးတစ်ခုလုံးကိုကြည့်တဲ့အခါကျတော့လုံးဝတင်းတင်းနိုင်တဲ့အခြေချင်းရှိတော့ဘာကြောင့်လဲဆိုတော့ဟိုဇာဇဝန်ရရရှင်ဇဟမင်းများကသူတို့နေတဲ့နေရာဒီမှာဇင်ခံပြီးတော့စီးစင်တဲ့နေပြီးတော့ဟိုစာရိတပြက်ပြကြတယ်။ဟိုခေယံတမိုင်းကြီးတဲ့နေရာမှာကြတော့ဥမာကျွန်တော်ကနေစာတစ်ခုတာကနာနေမီတစ်ခုမှနေစာအနေနဲ့ယာထူးရခြင်းလို့ရှင်အဲ့ဒီယာထူးကိုဟိုခွဲဝေပြီးနိုင်တဲ့ဟိုအဆင့်မြင့်ပုံကူတွေကိုကျွန်တော်ကlesson ပြီးတော့ဒီဝေလောက်ရတယ် ceremony ကိုလာတယ်အဲ့လိုလုပ်တဲ့အခါကျတော့အဲ့လို corruption တွေစရိတပြက်ပြမှုအကျင့်စရိတချစားမှုတွေများလာတဲ့အခါကျတော့အတင်းတော်တစ်ခုလုံးကမကျေနပ်နိုင်တဲ့အတွက်ကြောင့် reforming council PPNG council ဖွဲ့ရမယ်တဲ့အဲ့ဒီ PPNG council မှာတဲ့အတင်းတော်ရဲ့ council ထဲမှာဟိုတာတနာအမှုဆောင်များပါတယ်လို့တာမှာအကင်းသားများလည်းပါရမယ်တာအတင်းတော်သာသနာဝန်ထမ်းများဟာသူတို့ဟာသူတို့တခုထဲနဲ့အတင်းတော်ကိုဥဆောင်တဲ့အခါမှာသူတို့ပျက်စီးယူရမှု corruption စရိတပြက်ပြမှုဟာကြီးမားလွန်တဲ့အတွက်ကြောင့်သူတို့ကိုချိန်တင်တဲ့အနေနဲ့တင်းသူတင်းသားများကအယတ်သားများကဝဲဝံပြီးတော့ပါဝင်တဲ့ကောင်စီနဲ့အတင်းတော်ကိုဥဆောင်
ကိုစီလိုရတယ်ဆိုတော့သူတို့ဆုပြေတယ်။မဆုပြေတဲ့အခါကျတော့ပရမအုပ်စုစလာတဲ့ Reform Council မှာအဲ့ဒီမကဘဲနဲ့အတင်းတော်မှာပြဿနာတော်တော်များများဖြစ်တာက1988ခုနှစ်မှာအတင်းတော်ကချမ်းကွဲသွားတယ်။ဘာကချမ်းကွဲသွားတော့ဆိုတော့ Vatican မှာရှိတဲ့ Latin လူမျိုးအတင်းတော်နဲ့ပြင်သစ်မှာရှိတဲ့ပြင်သစ်လူမျိုးနှစ်ဖက်ကွဲသွားတယ်။အဲ့ဒါကြောင့်မလို့ပြင်သစ်မှာရှိတဲ့အတင်းတော်ကပြင်သစ်လူမျိုးမှာရှိတဲ့ပြင်သစ်လူမျိုးပုံရဟန်းတွေကိုသူ့ဟာပြေးလိုက်တယ်ကျွားသူကြီးတော့အဖြစ်နံဆိုတဲ့မြို့မှာကျွားပုတ်ဇာမန်တပါတယ်လိုက်ရဲ့ဗာတီကန်မှာရှိတဲ့လက်တင်အခွင့်ကလည်းပဲလက်တင်ပုတ်ဇာမန်တပါတယ်လိုက်တဲ့အခါကျတော့ခရီးကကဲတော်ထဲမှာပုတ်နှပါရှိတယ်ပုတ်နှပါရှိတော့ဗာတီကန်ပုတ်ကပြန်တစ်ပုတ်ကိုတရားမဝင်ဘူးတဲ့ပြန်တစ်ပုတ်ကလည်းဗာတီကန်ပုတ်ကိုတရားမဝင်ဘူးတဲ့အချင်းချင်းတဲချကြတယ်တဲချပြီးတော့အတင်းတော်ကကတနာကြီးဖြစ်တော့နိပေါင်း90ကြာသွားတယ်အဲ့ဒီနိပေါင်း90ကြာတာကိုဘာဘီလိုနီယန်ဂျွန်ခန်တဲ့အချိန်လောက်ကတော့နာမည်ပြန်စားတယ်ယူရာဒီဘာဘီလိုမှာနိပေါင်း90လောက်ဂျွန်ခန်တဲ့သဘောမျိုးနဲ့ပြန်စားလိုက်တယ်အဲ့ဒီအချိန်မှာနံပါတ်1410ခုနှစ်မှာဒီစာကောင်စီဆိုပြီးတော့ကောင်စီဖွဲ့တယ်အဲ့ဒီကောင်စီမှာအဲ့ဒီကောင်စီအဖွဲ့ဝန်ကြီးကဗာတီကန်မှာရှိတဲ့Pope Gregory Senna Nyawu Nan Cha Lai Ye. Now, Piantit Ma, Piantit Abingdon Ma Si De, Benedict Senna Wu Nan Cha Lai Ye. Nyao Salung, Tayam Ya Tao Nan Cha Lai Ye. Tu Niyama, Pope Alexander Tien Sama Nyawu Nan Tien. Pope Amine Tien Di Lai. Vatican Ma, Taiwan Niye, Piat Han Di Lai. Dane, Piat Na Phi Sien Toa De La Si. Ma Phi Sien Wu.မရဆက်သွားဘူး now တခါဒုတိယအချင်း constance ကောင်စီတစ်ခုပြန်ခေါ်ရဲ1414ခုနှစ်ကနေ66လေးနှစ်ပြတ်တမ်းလောက်ရှိရဲအဲ့မှာ vatican မှာရှိတဲ့ pope julianus ဆရုထမြောက်ဘူး pope ကနေရာထူးဖြုတ်ချလိုက်တယ်နောက်ပြီးတော့ benedict ကိုလည်းထပ်ဖြုတ်လိုက်တယ် pope martin ပြန်စမမြောက်ဘူးပေါ့တင်လိုက်ရပေါ့တပါသေးလက်ရှိရဆိုတော့အဲ့လိုတင်ပြီးတော့ဟိုဖြည့်ရှက်လိုက်ရတရားဝန်မှတ်တိတာလားမဟုတ်ပါဘူးတင်ပေါ့မှာတင်တပည့်သားတို့ပေါ့ပေါ့မှာနာမည်ပေါ့မှာတင်မာတင်လူတာမာတင်လူတာသူနာမည်ပေါ့မှာတင်မာတင်တကူပဲဆိုတော့အဲ့ဒီအချိန်မှာအတင်းတော်ပြဿနာဖြည့်ရှင်းသွားလာဆိုတော့မဖြည့်ရှင်းနဲ့ね John Huss ခုနကကအတင်းတော်ဤတုံတင်ချက်မာယွန်းတယ်ဆိုတဲ့ကြွချော်တဲ့ပုံကူကိုမီရှုတတ်လိုက်ဂျွန်ဟတ်စ်နောက်ပြီးတော့အဲ့ဒါနဲ့အတင်းတော်ရဲ့ပြဿနာဖြေရှင်းသွားလာဆိုတော့မဖြေရှင်းဘူးနောက်ဘေဆယ်ကောင်စီဆိုပြီးတော့1430ကနေပြီးတော့1449အကြာမှာကောင်စီတက်တမ်းကြီးရစီပြီးတော့ပြန်ခေါ်တဲ့ဂျူဇီနပ်စ်စရုပ်ထမြောက်ဟာသူဟာသူတစ်ဖက်တစ်ကြောင်ရလိုက်ကြောင်ရပြီးတော့ဒီအချင်းဒီခါနေပြီးတော့ဒဲတော့မှပြုပြင်ကြီးကောင်စီဆိုတာလုံးဝမဖြစ်မရှိရှိရဆိုတော့သူဖြတ်တင်ပြလိုက်ဖြတ်တင်ပြီးတော့အတင်းတော်မှာ7 sacrament ဆိုတဲ့ sacrament ခုနှစ်ပါးကိုတည်ဝတ်အတည်ပြုလိုက်အဓိပ္ပာယ်ကပြုပြင်ကြီးအတင်းတော်မှာပုံမှုတချို့ကပြုပြင်ခြင်းတဲ့အတင်းတော်ကိုပြုပြင်ခြင်းအတင်းတော်ရဲ့မာယွန်းချက်တွေကိုပြပြင်ခြင်းနဲ့တို့တော်လို့ပဲဇာမန်ကြီးကပါဖြစ်တယ်အတင်းတော်ရဲ့ပြပြင်ခြင်းကိုပြပြင်လိုက်အဲအဲ့ဒီပြပြင်တဲ့ပုံကော1450ခုနှစ်မှာ Pius ဒုတိယမြောက် Eusebius နောက်မှာတက်လာတဲ့ဇာမန်ကExpervenis ပြောတာဇာမန်ကြီးရဲ့အမိန့်တော်စာချုပ်လို့အဲ့ဒီတဲမှာသူကပါပြတ်ထန်းထားလို့ဆိုတော့ပြုတ်ပြင်းကြီးကောင်းစီဆိုတာလုံးဝနောက်တစ်ခါမပေါ်ရဆိုတော့ပြိတ်ကန်တမ်းတယ်ဆိုတော့ပြုတ်ပြင်းလို့မရတော့ဘူးဆိုတော့အဲ့ဒါကိုကြည့်လိုက်လို့ရှင်ခုနကတည်းမထားဘူးလားဇီဇဗီလာပရိုဖက်မဇီဇဗီလာကိုနောင်တရတော့ကာလငါပြီတော့လည်းသူနောင်တမရဘူးဆိုတော့အဲ့လိုအချိန်ကစပြီးတော့ခရီးအတင်းတော်ထဲမှာအက
ြီးမားဆုံးဖြစ်တဲ့ဒီအကဲတော် Roman အကဲတော်ကတမာတရားနဲ့အကဲတော်တစ်ခုလုံးကိုတယဝန်တမာတရားနဲ့ပြုပြင်လို့မရတော့ဘူးပြုပြင်ခွင့်ကိုမပြီးတော့ဆိုတော့အဲ့လိုဖြစ်တဲ့အခါကျတော့ဘုရားလည်းအမြန်မှာကြတော့ဒီစီလာနဲ့တူပါအဲ့ဒီခံကြည့်ရတဲ့အချိန်မှာဒီလိုဖြစ်လာမှာကိုဟုတ်ဖြစ်သွားချင်တယ်ဒီလည်းကြောက်ကြောက်အောင်ဖြစ်တယ်ဟုတ်ကဲ့ဆိုတော့အဲ့ဒီအကြောင်းကိုကျွန်တော်ခြုံပြီးတော့ပြင်ကြည့်မယ်ဆိုရင်သူကတီးရအတန်းတော်နဲ့ပုံဆောင်ပြီးတော့ပေါ်ပြထားတဲ့အချိန်ကြီး critical 930စီကနေပြီးတော့1519ကြားမှာရှိတဲ့ခရီးရန်အတန်းတော်ကြီးကိုဆိုပါတယ်ဖေရမတင်တော်ကြီးဟာဖေရတကယ်ကဒီလောက်ပဲလမ်းလွဲနေတစီသူ့ရဲ့နာမတော်နဲ့တီထောင်ထားတဲ့အတင်းတော်ဖြစ်တဲ့ကြောင့်ဖေရတကယ်ကအင်မတန်မှချစ်ချစ်တဲ့အတွက်ကြောင့်ပြဿနာရှိတော်လည်းပဲသူကပြုပြင်ခြင်းအဲ့ဒီပြဿနာကအတင်းတော်ကောင်းဆောင်ကြီးကအမှန်တရားကိုမဆောင်ခိမ့်ပဲနဲ့မာယွန်းတဲ့လူစားပြီးအတင်းတော်ထဲမှာဇီဇဗီလာကဲ့သို့ဒီဒီလာလူမျိုးတွေကိုလမ်းလွဲရှိတော့ဒီစဒီလာကဲ့သို့ခေယံအမြောက်များကိုလမ်းလွဲရှိတော့ဟောဇာဟမင်းကြီးများကသူဆောင်ရွက်ချက်တွေဆောင်ရွက်ထားတာကိုပေါ်ပြထားတာဖြစ်တယ်ဟုတ်လားဆိုတော့အဲ့ဒါကသူအသေးအချင်းဆိုတော့1519ခုနှစ်အချင်းတွေကအဲ့လိုဖြစ်သွားတယ်ဒါကိုကျွန်တော်တို့ကလည်းယူလဲဆိုတော့ဟာဗတ်ခိုင်းဒီကထားတဲ့ဟိုဘာလဲ Christianity throughout the centuries ဆိုတဲ့စာအုပ်ရှိတယ်။အဲဒီစာအုပ်ကနေမှတ်သားလို့ကျွန်တော်အဲ့လိုဆို Christianity throughout the centuries ။ဘာသာစုပေါင်းများဆိုတော့တော်ပြတ်ပြီးတော့ဟိုစင်တာလာခဲ့တဲ့ Christian ဘယ်လိုဝါကလို့ပြောတာပြန်လို့။အဲဒီစာအုပ်ကျွန်တော်မှရှိတယ်လို့ဒီမှာတော့မရှိဘူးညီမရှိတယ်အဲ့ရနေတော့ဒီထား now ဗစ်ကတ်ကမ်ဗစ်နာလီလိုဗီနာနာဗီကတ်ကမ်